လက်ဝဲဝါဒီဂါဗရီယယ်ဘောရစ်စာလက်ရဆုံးပြိုင်ဘက်ကိုမထင်မဖဲအပြတ်သက်အနိုင်ရရှိပြီးချီလီနိုင်ငံရဲ့အသက်အငယ်ဆုံးသမ္မတဖြစ်လာခဲ့ပြီးတဲ့နောက်ဆန်ဒီယေဂိုမြို့လမ်းမတွေပေါ်မှာဒက်ဇမာလ19ရက်တနင်္ဂနွေနေ့က၎င်းကိုထောက်ခံသူတွေအောင်ပွဲခံခဲ့ကြပါတယ်။အလွန်ရှေးရိုးဆွဲပြိုင်ဘက်ဂျိုးဆယ်အန်တိုနီယိုကက်စ်ကမဲရေတွက်မှုအပြီးသက်ရလက်တွေမသိခင်ကတည်းကအရေးနိုင်ကြောင်းဝန်ခံသွားခဲ့ပြီးရလက်အနေနဲ့အသက်35နှစ်အရွယ်ဘောရစ်ကမဲ56ရာခိုင်နှုန်းရရှိခဲ့ပြီး၎င်းက44ရာခိုင်နှုန်းပဲရရှိခဲ့ပါတယ်။ကက်စ်ရဲ့ခွင့်ပြုချက်ရယူပြီးတဲ့နောက်ထောင်ထဲချီတဲ့ချီလီနိုင်ငံသားတွေဟာမြို့တော်နဲ့အခြားမြို့တွေရဲ့လမ်းမတွေပေါ်ကိုထွက်ပြီးအောင်ပွဲခံတဲ့အနေနဲ့ကားဟွန်းတွေတီးတာဘောရစ်လိုလားတဲ့ပို့စကတ်တွေကိုကန်ဆောင်ပြီးမီးရှူမီးပန်းတွေပစ်လွှတ်ခဲ့ကြပါတယ်။ဝမ်တာပီတီဖြစ်ရပါတယ်။ဝမ်တာအားရနဲ့ငွေရပါတယ်ဖက်စစ်ဝါဒကိုထိုးနှက်နိုင်ခဲ့ပြီလို့စေဝန်တန်းတူဖြစ်တဲ့အသက်45နှစ်အရွယ်ဂျန်နီအန်ရီကော့စ်က AFP ကိုပြောပြပါတယ်ပြည်သူတွေနဲ့အလို့သမားလူတန်းစားကိုကူညီနိုင်မဲ့အပြောင်းလဲတွေအများကြီးရှိလာမှာဖြစ်တဲ့အတွက်တိတ်ကိုဝမ်တာမိပါတယ်လို့စောက်လို့ရေးလှုပ်သားတူဖြစ်တဲ့အသက်58နှစ်အရွယ်လူးဝစ်အက်စတိုဂါကဆိုပါတယ်ဘောရစ်စာလူမှုဖူလုံရဲ့ပြည်내တစ်ခုတည်ဆောက်ဖို့နဲ့ကမ္ဘာမှာဆင်းရဲချမ်းသာကွာဟမှုအကြီးဆုံးနိုင်ငံတစ်ခုမှာအကွန်အခနဲ့လူမှုရေးအသုံးစရိတ်တွေကိုမြှင့်တင်ပေးဖို့ကတိပြုမဲဆွယ်ခဲ့ပါတယ်။ကွန်မြူနီတစိုက်တက်ခံရတဲ့တနင်္ဂနွေနေ့က၎င်းရဲ့ပထမဆုံးမေခွန်းထဲမှာချီလီရဲ့လူမှုအခွင့်အရေးတွေကိုချဲ့ထွန်သွားမှာဖြစ်ပြီးဒီအတွက်ဗန်နာရေးဆိုင်ရာတာဝန်ယူမှုတွေလှုပ်ဆောင်သွားမှာဖြစ်ကြောင်းကတိပြုခဲ့ပါတယ်။ကျွန်တော်တို့ရဲ့မက်ခရိုစီးပွားရေးကိုကာကွယ်ဖို့ပင်စင်လစာနဲ့ကျန်းမာရေးစောင့်ရှောက်မှုတွေတိုးတက်ကောင်းမွန်လာဖို့စတာတွေကိုအကောင်းဆုံးလှုပ်ဆောင်သွားမှာပါလို့၎င်းကဆိုပါတယ်။